Pakistan ဝင်ကြီးချုပ်ဟောင်း Emmeret Khan ကပြီးခဲ့တဲ့သတင်းပတ်အတွင်းလူသေဆုံးမှုတွေရှိခဲ့တဲ့စုပို့အုံကျွမှုတွေကိုဖြစ်စေခဲ့တဲ့၎င်းဖမ်းဆီးခံရမှုနဲ့ထိန်းသိမ်းခံရမှုအပြီးမေ14ရက်မှာနိုင်ငံတော်ဆန္ဒပြမှုတွေပြုလုပ်ဖို့တိုက်တွန်းခဲ့ပါတယ်။ပြီးခဲ့တဲ့နှစ်ဧပြီလကယာရုကနေဖေရှားခံခဲ့ရပြီးကတည်းကအမှုအခင်းများစွာနဲ့ရင်ဆိုင်ခဲ့ရတဲ့ခရစ်ကတ်ကစားသမားဟောင်းခမ်ကိုဖမ်းဆီးမှုကိုတရားမဝင်ကြောင်းတရားရုံးချုပ်ကကြေညာခဲ့ပြီးတဲ့နောက်ခမ်ဟာမေ12ရက်မှာအာမခံနဲ့ပြန်လည်လွတ်မြောက်ခဲ့ပါတယ်။ခမ်ကိုဖမ်းဆီးမှုကြောင့်စူပူအောင်ကြွမှုတွေဖြစ်ပွားခဲ့ပြီးသူ့ကိုထောက်ခံသူတွေဟာအစိုးရအဆောက်အုံတွေကိုမီးရှို့တာလမ်းတွေကိုပိတ်ဆို့တာစစ်တပ်ပိုင်းအဆောက်အုံတွေကိုဖျက်ဆီးတာတွေပြုလုပ်ခဲ့ပါတယ်။လွတ်လပ်ခွင့်ဆိုတာကိုလွယ်လွယ်နဲ့ရမှာမဟုတ်ပါဘူး။တင့်အနေနဲ့လူယူရမှာဖြစ်ပါတယ်။အဲ့အတွက်တင့်ကိုကြိုးစွန့်ရပါလိမ့်မယ်လို့ခမ်ကမေ23ရက်ညပိုင်းက YouTube မှာတင်တဲ့မိကုံးတစ်ခုမှာပြောကြားခဲ့ပါတယ်။၎င်းကိုထောက်ခံသူတွေအနေနဲ့နိုင်ငံတော်မှာရှိတဲ့လမ်းတွေ၊ကြေးရွာတွေမှာဆန္ဒပြမှုတွေပြုလုပ်ဖို့ခမ်းကတိုက်တွန်းခဲ့ပြီးရွေးကောက်ပွဲအတွက်မေ18ရက်မှာမဲဆွယ်စည်းရုံးမှုတွေပြန်လည်ပြုလုပ်သွားမယ်လို့ကြေညာခဲ့ပါတယ်။ PDI ပါတီကောင်းဆောင်ခမ်းဟာစစ်တပ်ကိုဖိစံတဲ့မဲဆွယ်စည်းရုံးမှုတွေကိုလာပေါင်းများစွာပြုလုပ်ခဲ့ပါတယ်။ခမ်းဟာပြီးခဲ့တဲ့နှစ်က၎င်းကိုလုံခြံတပ်ဖြတ်ဖို့ကြိုးပမ်းမှုမှာထိတ်သည့်အရာရှိတွေပါဝင်ပတ်သက်ကြောင်းပြောကြားခဲ့မှုအတွက်စစ်တပ်က၎င်းကိုပြစ်တင်ဝေဖန်ခဲ့ပြီးတဲ့နောက်နိုင်ပိုင်းအကြာဖြစ်တဲ့မေ9ရက်မှာဖမ်းဆီးခံခဲ့ရပါတယ်။ပါကစ္စတန်ရဲ့ဩဇာကြီးမားတဲ့စစ်တပ်ဟာနိုင်ငံရဲ့85နှစ်ကြာသမိုင်းမှာနိုင်ငံကိုအခါအားလျော်စွာတိုက်ရိုက်အုပ်ချုပ်ခဲ့ပြီး၎င်းရဲ့ဩဇာကိုနိုင်ငံရေးစနစ်အပေါ်လွှမ်းမိုးစေဖို့ဆက်လက်ချဲ့ထွေနေပါတယ်။စစ်တပ်အကြီးအကဲရဲ့လှုပ်ဆောင်ချက်တွေကကျွန်တော်တို့စစ်တပ်ကိုဆိုးရွားစေပါတယ်။အဲ့ဒါဟာကျွန်တော်ကြောင့်မဟုတ်ပါဘူး၊သူ့ကြောင့်ပါလို့ခမ်းကဘယ်အကြီးအကဲဆိုတာကိုရှင်းလင်းစွာဖော်ပြခြင်းမရှိပဲလာဟိုးမြို့မှာရှိတဲ့၎င်းရဲ့နေအိမ်ကနေပြောကြားခဲ့ပါတယ်။အရင်ကလည်းခမ်းက၎င်းဖမ်းဆီးခံရမှုနောက်ကွယ်မှာစစ်တပ်အကြီးအကဲဖြစ်တဲ့အမျိုးသားတအူးရှိနေတယ်လို့သတင်းထောက်တွေကိုပြောကြားခဲ့ပါတယ်။ဒါပေမဲ့ခမ်းဟာဆန္ဒပြမှုတွေဖြစ်ပွားချိန်အတွင်းစစ်တပ်ရဲ့အဆောက်အုံတွေကိုဆန့်ကျင်တဲ့တိုက်ခိုက်မှုတွေကို၎င်းနဲ့သက်ဆိုင်ခြင်းမရှိကြောင်းပြောကြားခဲ့ပြီး၎င်းရဲ့ပါတီအလုပ်သမားတွေဟာအဲ့ဒီတိုက်ခိုက်မှုတွေမှာပါဝင်ပတ်သက်နေရဆိုတဲ့အချက်ကိုညင်းဆိုခဲ့ကစူပိုအောင်ကြွမှုတွေအတွက်လွတ်လပ်တဲ့စုံစမ်းစစ်ဆေးမှုပြုလုပ်ဖို့တောင်းဆိုခဲ့ပါတယ်။ခမ်းရဲ့ဆွဆွဲချက်တွေကိုညင်းဆိုခဲ့တဲ့ပါကစ္စတန်စစ်တပ်ကတော့ဒီဆွဆွဲချက်တွေဟာ၎င်းတို့အဖွဲ့အစည်းကိုစန့်ကျင်တဲ့နားလည်မှုလွှဲမတဲ့အခြေအနေကိုဖန်တီးဖို့ကြိုးပမ်းမှုတွေဖြစ်တယ်လို့မေ23ရက်ကသတိပေးခဲ့ပါတယ်။ပြီးခဲ့တဲ့သတင်းဘက်ကဖြစ်ပွားခဲ့တဲ့စူပူအုံကြွမှုတွေအတွင်းလူ6ဦးထပ်မံတဲ့တေဆုံးခဲ့တယ်လို့ရဲတပ်ဖွဲ့ကပြောကြားခဲ့ပါတယ်။